မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Excel ဖိုင်ကနေပြီးတော့မှဓာတ်ပုံဖိုင်အဖြစ်ပြောင်းလဲလို့ရနိုင်တဲ့နည်းလမ်း၃ခုကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာ Excel ဖိုင်ကနေပြီးတော့မှဓာတ်ပုံဖိုင်အဖြစ်ကျွန်တော်တို့ပြောင်းလဲခြင်းနဲ့ဆိုရင်တော့ဒီနည်းလမ်း၃ခုတည်းကနေပြီးတော့မှအဆင်ပြေတဲ့နည်းလမ်းတစ်ခုကိုရွေးချယ်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက်ကျွန်တော် Excel software လေးဖွင့်လိုက်ပါတယ်အဲ့တော့ Excel ထဲမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ data တွေသွင်းထားမှာပေါ့နော်အဲ့တော့ဒီရဲ့ Excel file ကြီးကိုကျွန်တော်တို့ကတစ်ခါလေးကြာရင်ဓာတ်ပုံ file လေးအဖြစ်ပြန်ပြီးတော့မှတင်ထားခြင်းတဲ့အခါမျိုးတွေကျွန်တော်တို့ရှိကောင်းရှိနိုင်တယ်ဒီလိုအခါမျိုးမှာဆိုရင်ဒီရဲ့ Excel file ကြီးကိုအလွယ်တကူတန်းပြီးတော့မှကျွန်တော်တို့ဓာတ်ပုံ file အဖြစ်ပြောင်းလို့မရဘူးအဲ့တော့ပြောင်းလဲလို့ရတဲ့နည်းလမ်းတွေကတော့အများကြီးပဲရှိတယ်ဒီထက်ကနေပြီးတော့မှကျွန်တော်ကအလွယ်ကူဆုံးပြောင်းလဲလို့ရနိုင်တဲ့နည်းလမ်းလေး၃ခုကိုရွေးထုတ်ပြီးတော့မှပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးနည်းလမ်းလေးကတော့ကျွန်တော်တို့ကိုပြောင်းလဲခြင်းတဲ့စာရင်း file တွေအားလုံးကိုကျွန်တော်တို့ select လေးပေးလိုက်ပါမယ် select ပေးပြီးသွားပြီဆိုရင်တော့ keyboard ကနေပြီးတော့ control နဲ့ C နဲ့ကိုနှိပ်ပြီးတော့ copy ကူးလို့ရတယ်ဒီလိုမှကျွန်တော်တို့ keyboard က control နဲ့ C ကိုနှိပ်ပြီးတော့ copy မကူးချင်ဘူးဆိုရင် home tab ထဲကနေပြီးတော့မှ copy ဆိုတဲ့နေရာလေးမှာ copy as picture ဆိုတာလေးရှိပါတယ်ဒီကောင်လေးကိုကျွန်တော်တို့ click တစ်ချက်နှိပ်ခဲ့လိုက်ပါနှိပ်လိုက်တာနဲ့တပြိုင်တည်း copy picture ဆိုတဲ့ဘောက်လေးကျလာပါတယ်အဲ့ဒီဘောက်ထဲမှာas on screen ဆိုတာလေးကျွန်တော်တို့ပေါ်ပါလိမ့်မယ်အဲ့တော့ဒီကောင်လေးကိုရွေးပြီးတော့မှ okay ဆိုတာလေးကိုနှိပ်ခဲ့လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကိုပေးချခြင်းတဲ့နေရာလေးမှာကာဆာလေးချပြီးတော့မှ home tab ထဲကနေပြီးတော့ clipboard group တွေက page ဆိုတဲ့နေရာလေးမှာ down arrow key လေးရှိပါတယ်အဲ့ဒီကောင်လေးကို click တစ်ချက်နှိပ်ပြီးတော့မှအောက်မှာကျွန်တော်တို့ page picture ဆိုတာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်ပေးလိုက်ပါနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီကောင်လေးက Excel file ထဲမှာကျွန်တော်တို့ရေးထားခဲ့တဲ့စာရင်း file ပုံစံမဟုတ်တော့ဘဲနဲ့အခုဒီရဲ့ကောင်လေးကကျွန်တော်တို့ဓာတ်ပုံအနေထားလေးဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းကျင်တဲ့နေရာမှာဓာတ်ပုံ file လေးအဖြစ်သိမ်းကျင်တာဖြစ်တဲ့အတွက်ဒီရဲ့ file လေးပေါ်မှာ right click နှိပ်ပေးလိုက်ပါ right click နှိပ်ပြီးတော့မှ save as picture ဆိုတာလေးကိုရွေးပြီးတော့ကိုကြိုက်နေတဲ့နေရာကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းကျင်တဲ့နေရာလေးကိုရွေးပြီးတော့သိမ်းပေးလိုက်လို့ရပါပြီအဲ့တော့ကျွန်တော်ကတော့ဒီမှာက document ထဲမှာသွားပြီးတော့မှသိမ်းပေးလိုက်ပါမယ်အဲ့တော့ document ထဲကိုကျွန်တော်ရွေးလိုက်တယ်ပြီးရင်တော့ finding ဆိုတဲ့နေရာလေးမှာကိုပေးချင်တဲ့နာမည်လေးတစ်ခုခုရွေးပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်က picture 2ဆိုပြီးတော့မှနာမည်လေးပဲပေးခဲ့လိုက်တယ်အောက်မှာ save type ဆိုတဲ့ format တွေရွေးတဲ့ file type နေရာမှာလည်းကျွန်တော်တို့ပြောင်းလဲခဲ့ပေးလို့ရပါတယ်အဲ့တော့ဓာတ်ပုံ format တွေက png format ရဲ့ jpeg ဆိုတဲ့ဓာတ်ပုံ format ရဲ့ဆိုပြီးတော့ file type 2မျိုးလာပါတယ်အခုဒီမှာကျွန်တော်တို့မြင်တွေ့နေရတာတော့ portable network graphics ဆိုတာကတော့ဒါ png ဓာတ်ပုံ file အဖြစ်ကျွန်တော်တို့သိမ်းမယ်ကိုပြောတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကိုက png file အနေနဲ့မသိမ်းချင်ဘူး jpeg ဆိုတဲ့ file နဲ့သိမ်းချင်တယ်ဆိုရင်လည်းဒီကောင်လေးမှာကျွန်တော်တို့ jpeg file ကိုရွေးပြီးတော့မှ save ဆိုတာလေးကိုကျွန်တော်တို့နှိပ်ခဲ့ပေးလိုက်ပါဒါဆိုရင်တော့ဒီရဲ့ Excel file လေးကိုကျွန်တော်တို့ကဓာတ်ပုံအနေနဲ့သိမ်းပြီးသားလေးဖြစ်သွားပါပြီအဲ့တော့သိမ်းထားတဲ့ဓာတ်ပုံ file လေးဟုတ်မဟုတ်ကျွန်တော်တို့တစ်ချက်သွားပြီးတော့ဖွင့်ကြည့်လိုက်ပါမယ် keyboard က Windows logo နဲ့ E နဲ့နှိပ်ပြီးတော့ File Explorer ပေါက်လေးဖွင့်လိုက်တယ်ကျွန်တော်တို့သိမ်းခဲ့လိုက်တဲ့နေရာလေးက document ထဲမှာသိမ်းခဲ့လိုက်ပါတယ် picture 2ဆိုတဲ့နာမည်လေးနဲ့ပါဒီမှာဆိုရင်တော့ကျွန်တော်တို့ Excel file လေးကဓာတ်ပုံအနေနဲ့ကျွန်တော်တို့ရောက်ရှိနေပြီဖြစ်ပါတယ်အဲ့တော့သူ့ကို click နှစ်ချက်နှိပ်ပြီးတော့ကျွန်တော်တို့လွယ်တကူဖွင့်ကြည့်လိုက်လို့ရပါပြီဒါကတော့ကျွန်တော်တို့ Excel file ကနေပြီးတော့ဓာတ်ပုံ file တွေကိုအလွယ်ကူဆုံးပြောင်းလဲနိုင်တဲ့ပထမနည်းလမ်းလေးတစ်ခုဖြစ်ပါတယ်အဲ့တော့ဒုတိယနည်းလမ်းလေးကကျွန်တော်တို့ဘယ်ကနေသွားလို့ရလဲဆိုရင် Quest 2ပါရဲ့ဒီဘေးလေးမှာ drop down လေးရှိပါတယ်ဒီ down arrow key လေးပေါ့နော်အဲ့ဒီကောင်လေးကိုကျွန်တော်တို့နှိပ်ပြီးတော့မှဒီထဲမှာကျွန်တော်တို့ more command ဆိုတာလေးရှိပါတယ်အဲ့တော့ဒီထဲကိုဝင်ပါမယ်ဝင်ပြီးလိုက်လို့ဆိုရင်တော့ဒီမှာကျွန်တော်တို့ popular command ဆိုပြီးတော့ဖြစ်နေပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ all command ကိုရွေးပြီးတော့ဒီထဲမှာကျွန်တော်တို့ camera ဆိုတာလေးကိုရှာပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ camera ဆိုတဲ့နေရာလေးကိုလိုက်ရှာပေးရပါမယ်အဲ့တော့သူကဒီ command တွေအများကြီးပဲရှိတာဖြစ်တဲ့အတွက် ABC သူကဒီအစင် line လေးတွေထည့်ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ camera ဆိုတဲ့နေရာလေးက C နေရာမှာရှိတဲ့အတွက် C ထဲမှာကျွန်တော်တို့ camera ဆိုတာလေးကိုတွေ့အောင်ရှာပေးပါတွေ့ပြီဆိုတာနဲ့သူ့ကို select လေးပေးပြီးတော့ add ဆိုတာလေးကိုနှိပ်ခဲ့လိုက်ပါအခုဒီမှာကကျွန်တော်ကလက်ရှိဒီရဲ့ Quest 2ပါမှာ camera ပုံလေးကထည့်ပြီးသားလေးဖြစ်နေတဲ့အတွက် you already have ဆိုပြီးတော့သူကဒီ error ပေါက်လေးပြနေတာဖြစ်ပါတယ်လက်ရှိမိတ်ဆွေတို့လိုက်ပြီးတော့လေ့ကျင့်တဲ့အခါမှာဆိုရင်တော့ကိုကလုံးဝဒီရဲ့ကင်မရာပုံလေးကမတင်နေရသေးတာဖြစ်တဲ့အတွက်ဒီနေရာမှာဒီလိုပေါက်လေးကြာမှာမဟုတ်ပါဘူးအဲ့တော့ကင်မရာဆိုတာလေးကိုအပ်လုပ်ပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်က
နေပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကို print ထုတ်ချင်ဒီကိုဓာတ်ပုံအနေနဲ့ထုတ်ချင်တဲ့ Excel file လေးကိုဆက်လက်လေးပေးထားပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကိုယ့် asset 2ပါမှာကင်မရာပုံလေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ selection လေးဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့မှဒီရဲ့ဓာတ်ပုံလေးကိုကိုကဘယ်နေရာမှာချချင်တာလဲကိုချချင်တဲ့နေရာလေးမှာမောက်ရဲ့လက်ကလေးနဲ့ကလစ်တစ်ချက်နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဓာတ်ပုံလေးအနေနဲ့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ဓာတ်ပုံ file အနေနဲ့သိမ်းချင်တာဖြစ်တဲ့အတွက်အစောနောက်ကလိုပဲသူ့ရဲ့ပေါ်လေးမှာ right click လေးနှိပ်မယ် save picture ဆိုတာကိုနှိပ်ပြီးတော့မှကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းချင်တဲ့နေရာလေးကိုသွားပြီးတော့မှကျွန်တော်တို့ရွေးချယ်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကတော့ကျွန်တော်တို့ Excel file ကနေပြီးတော့ဓာတ်ပုံ file အဖြစ်အလွယ်တကူပြောင်းလဲလို့ရနိုင်တဲ့ဒုတိယနည်းလမ်းလေးဖြစ်ပါတယ်အဲ့တော့နောက်ထပ်တတိယနည်းလမ်းလေးကတော့ကျွန်တော်တို့ကွန်ပျူတာမှာ screenshot ရိုက်တဲ့ tool လေးနဲ့အသုံးပြုပြီးတော့မှဓာတ်ပုံ file အဖြစ်ပြောင်းလဲမှာဖြစ်ပါတယ်အဲ့တော့ကွန်ပျူတာမှာကျွန်တော်တို့အလွယ်တကူ screenshot ရိုက်ချင်တယ်ဆိုရင်တော့ keyboard ကနေပြီးတော့ Windows logo ရဲ့ရှေ့ရဲ့ S ရဲ့ကိုတွဲပြီးတော့နှိပ်ပေးရပါတယ်အဲ့တော့ Windows logo ရဲ့ရှေ့ရဲ့ S ရဲ့တွဲနှိပ်လိုက်တာနဲ့အခုလိုမျိုး screenshot ရိုက်တဲ့နေရာလေးရောက်ရှိလာပါတယ်ဒါအောင်မှကျွန်တော်တို့ Excel file မှာကျွန်တော်တို့ဘယ်ကနေပြီးတော့ဘယ်ထိ screenshot လေးရိုက်ယူချင်တာလဲကျွန်တော်တို့ mouse ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့မှ screenshot လေးအလွယ်တကူရိုက်လိုက်လို့ရပါတယ်ကိုရိုက်ချင်တဲ့နေရာလေးရသွားပြီးလွှတ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ screenshot ရိုက်ထားတဲ့ပေါင်လေးကျလာပါတယ်အဲ့တော့ဒီနေရာလေးမှာကလစ်တစ်ချက်နှိပ်ပြီးတော့မှ Ctrl S နဲ့ပြန်ပြီးတော့သိမ်းပေးလိုက်ပါကိုသိမ်းချင်တဲ့နေရာလေးကိုရွေးပြီးတော့သိမ်းပေးပါတော့အဲ့တော့အခုဒီမှာတော့ကျွန်တော်တို့မသိမ်းပြတော့ပါဘူးကလိုလုပ်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ Excel file ကနေပြီးတော့ဓာတ်ပုံ file အဖြစ်အလွယ်တကူပြောင်းလဲလို့ရနိုင်တဲ့နည်းလမ်းလေး၃ခုကိုနားလည်လောက်ပြီးလို့ထင်ပါတယ်ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ